così, no? Così, il mio attento, io lo trovo lì. Sì? ဒီပြပြတာလို့ကိုလေးရဲ့ရည်ချင်းနေနဲ့နိုင်ငံခြားမှာចောင်းသားတက်နေအောင်တော့ကျွန်တော်တည်ထားပါတယ်ခုမှပဲကိုလေးမြင်မှုတွေပြဟုတ်တယ်ကျွန်တော်ဒီနေ့ကစပြီးတော့အဖေ့ရဲ့လုပ်ငန်းတွေကိုစပြီးပူးစည်းတော့မှာဆိုတော့ဒီလုပ်ငန်းရဲ့ကိစ္စဝါဝါရယ်ပြီးတော့ကျွန်တော်ဒီဆိုင်အတွက်လိုအပ်တဲ့လိုအပ်တာတွေကိုကျွန်တော်ဒီချက်တဲ့ပြန်ပြီးတော့စစ်စစ်ကြည့်တယ်ဟောဒါဆိုကိုလေးကျွန
坤子，你那鼻涕滴滴要流，哥让我看他多了。想要看他几杯汤，哥你来了这边要不呢？ကျွန်တော်ကောင်မလေးနဲ့ကျွန်တော်အတင်းသွားဖို့တော့လေအဲ့ဒါဒီဆိုင်မားလေယောက်ျားလေးဖက်ရှင်တွေကတော်တော်ဆုံးလာဆိုတော့လေအဲ့ဒါကြည့်လိုက်တာဟောစိတ်မရှိဘူးဆိုရင်လေဟိုမင်းတကယ်လို့မင်းကောင်လေးနဲ့အတင်းသွားမယ်ဆိုရင်မင်းကောင်လေးကိုဘယ်လိုမျိုးတိုက်ပြလို့ဝင်စေလဲကျွန်မကတော့ဆိုဒါလေးရောဆိုပါဦးအဲ့ဒါလေးကြည့်ကြည့်။အဲ့ဒါလေးပဲယူလိုက်မယ်နော်။ဘယ်လိုချက်ချက်ပါဒီမှာဒီမှာအော်ဟိုကျွန်တော်ကောင်မလေးနဲ့ကျွန်တော်အတင်းသွားဖို့အတွက်လေဒီဆိုင်မှာလည်းယောက်ျားလေးဖက်ရှင်တွေတော်တော်များလာဆိုတော့အော်မင်းစိတ်မရှိဘူးဆိုရင်မင်းကောင်လေးနဲ့မင်းပြင်သွားမယ်ဆိုလို့ရှိရင်မင်းကောင်လေးကိုဘယ်လိုမျိုးတိုက်မလို့လို့ဆိုပြီးဆက်လောက်ရေးပေးပါလားရှင်ရှင်ဟိုတယောက်မလားဘယ်တယောက်ကိုပြောနေလဲရှင်ကဘာကြံရှိလို့ဒီလိုတွေလုပ်နေရလဲမန်နေဂျာခေါ်ပြီးတိုင်လိုက်ရပါဘူး။ဟုတ်ကဲ့လေ။အဲ့ဆိုလည်းခေါ်လိုက်ပေါ့။မင်းမန်နေဂျာနဲ့ပြောပြပြောပြရအောင်။ဘယ်မှမသွားဘူး။ဒီမှာပဲနေ။ဆက်သူ့ပဲ။ဟာ။ကိုလေး။ဆက်ရလာကြည့်ရလား။ကြောက်ပါခင်ဗျာ။ဟဲ့။နေဖိုင်ရဲ့ကြည့်နေလား။ငါမေးဘရန်ဒါ CEO ဟဲ့။ကိုလေးကြောက်ပါ
ਵੀ ਆ ਨਾ ਸਿਆਈ ਰੋਤੇ ਰੋ ਮਾ ਕੁਝ ਲਾ ဖုန်းနဲ့ဒီနေ့ဆိုင်နေကိုလှုပ်ထုတ်လိုက်ရှင်ဟေးဟေးဟေးဘုံဘုံနဲ့တော့နေကိုရောင်းဝင်နေပေါ့ကနေထုတ်တယ်လို့ပဲပြောတာလीအလုံးထုံးမှာတော့သိရတယ်ငိုးမှာပေါ့လို့နေကိုရောင်းဝင်နေပေါ့ကနေထုတ်ပြီလုံးတဲ့တစ်ခုပေးမလို့ငါနေကိုမနှက်ဖြန်ကြရင်လက်ချက်တစ်ခုပေးလိုက်နေအဲ့ဒီအချိန်အဲ့ဒီနေရာမှာအဲ့လူနဲ့တွေ့တယ်လားနေတော့လှုပ်တဲ့တစ်ခုရလीမလို့ခုတော့နေသွားတော့ ကိုယ်တိုင်ကိုဆိုင်ရာနေရွေးပေးထားတဲ့အင်ကြီးလေဘာဖြစ်လို့လဲရှင်ပြောတော့ sorry ကိုလေးပြောတော့တရင်ညာကိုလေးရဲ့အကောင်မလေးနဲ့သူရုပ်ဖို့ဟုတ်တယ်လေအဲ့ဒါကြောင့်မို့လဲကျွန်တော်ဒီနေ့ဝင်လာတယ်ရှင်ကိုမင်းကိုပြောစရာရှိတယ်ကိုမင်းကိုရမ်းချစ်တယ် ကိုလေးရလေဖြစ်နိုင်မှာဘာလို့မဖြစ်နိုင်ရမှာလဲကိုမင်းကိုစားတွေ့တွေ့ချင်းနေရွာတဘောကြပြီးချစ်ခဲ့ရပါဒါနဲ့ဂျာကြီးပြောတော့ဒီနေရာကိုရှင်းလိုက်တာအလုပ်တစ်ကြော်စမ်းပြောလို့ဆိုဟုတ်တယ်ကိုမင်းကိုလှုပ်တဲ့ခံမလို့အဲ့ဒီအလုပ်ကကိုကိုဝါရဲ့လက်တွဲပေါ်ဖြစ်တက်တက်လို့ပို့နာမှာနေပြီးတော့လုပ်ပြရမယ်လို့ဘယ်လိုလဲနင်လက်ခံပါ